Candy, Chongso, Jin, and Triple Miao, Tata, Yogan Sibadi, Chongso, Kins, and Pyong Yoshin, Goni Ding. Don't you yet up for when the Chichin and Madaba aboard a labia, any if from Wissing Hune, but the Bido. Now, Wissing, a dome of people, Yamaning and Yetapogo, Mida Yakansa, people, Tadelo, Yamaning and Chichini, a day and two dream Pomponka, Dauta, Tinzo Zoga, Piobare, maybe you'll be on Yoga work committee in Yoshima, no Mala Sadiaga. เจ้าเยตะเผ่หลูๆบาหลูๆเอลูก็เสียทีนมีม้าเนี่ยนะกูที่ตะกะนี้ที่รอเลยบามาတော့อัตตันมันจ้าบ่าวเสียชูโหเวฟันจัดนี้ดิบาดิเนเนบัวชื่อเราก็เอาบาเลยเนาะไปเนาะไอ้หลูนี่ผิดไหนเนี่ยนิสาดิชื่อเราเสียเราจูดึงพี่แล้วก็กูเยตะเผ่กูมิตรยักษ์ขันนี้เนี่ยตะบัวว่ะสุดว่าเดชุกแผ่ทีเดียวเยตะเผ่เนี่ยเดียวที่โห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 
မြန်မာနိုင်ငံရဲတပ်ဖွဲ့ကိုရုံးစာနဲ့နိုမာလာ13ရက်ကတောင်းရောက်ပေးဖို့ထားတာဖြစ်ပြီးတော့စာကိုမြန်မာနိုင်ငံရဲတပ်ဖွဲ့ကလက်ခံရယူထားတယ်လို့သိရပါတယ်။ရဲတပ်ဖွဲ့ဝင်အချို့ချက်ချင်းဤအမှတ်အသားပါဝစ်စင်ခဲ့တာနဲ့ပတ်သက်ပြီးနေပြည်တော်မှာရှိတဲ့တရင်ရဲတပ်ဖွဲ့နဲ့ပြည်တိုင်းဝင်ကြီးဌာနကိုမေးမြန်းဖို့ဆက်သွယ်ခဲ့ပေမဲ့ဖုန်းဖြေကြားခြင်းမရှိခဲ့ပါ
ချက်ညီကော်မတီအပြည်ပြည်ဆိုင်ရာချက်ချက်ညီနဲ့လာချမ်းညီဖက်ဒရေးရှင်းမြန်မာနိုင်ငံချက်ချက်ညီတင်အပါဝင်နိုင်ငံပေါင်း192နိုင်ငံကအမျိုးသားချက်ချက်ညီလာချမ်းညီအသင်းနဲ့ဆေးဘက်ဆိုင်ရာတပ်ဖွဲ့ဝင်တွေမှသာဂျီနီဗာသဘောတူညီချက်နဲ့အညီအသုံးပြုခွင့်ရှိတာဖြစ်ပြီးတော့အသုံးပြုသူများသည့်ပင်လင်ချက်ချက်ညီအမတ်သားကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာလုပ်ငန်းတွေကအပအသုံးပြုခွင့်မရှိဘူးလို့သိရပါတယ်။နိုင်ငံတွင်ချက်ချက်ညီအမတ်သားပါအသုံးပြုခွင့်ဆိုင်ရာဥပဒေပြဋ္ဌာန်းနိုင်ရေးအတွက်လဲ2020ပြည့်နှစ်မတ်လ25ရက်ကပြည်သူ့လွှတ်တော်ကိုမြန်မာနိုင်ငံချက်ချင်းဒီအသင်းကပေးပို့ထားတာရှိတယ်လို့လည်းသိရပါဗျ။ဂျီနီဗာသဘောတူညီချက်တွေမှာပါရှိတဲ့ပြဋ္ဌာန်းချက်တွေအရချက်ချင်းဒီအမတ်သားကိုတုံ့ဆက်ခွင့်မရှိသူတွေကအသုံးမပြုစေရန်နဲ့လွဲမစွာအသုံးပြုခြင်းကိုမလုပ်ကြဖို့ရုံးမြင်တန်ကြားသတင်းစာဇာနယ်တွေမှာထည့်သွင်းပညာပေးဆောင်ရွက်မှုတွေကို2013ခုနှစ်ထဲကပြုလုပ်ထားတယ်လို့လည်းသိရပါဗျ။မြန်မာနိုင်ငံဟာ1949ခုနှစ်ဂျီနီဗာသဘောတူညီချက်များဂျီနီဗာကွန်ဗင်းရှင်း၄ခုကို1992ခုနှစ်ဩဂတ်လ25ရက်ကလက်ခံသဘောတူပအဝင်လက်မှတ်ရေးထိုးထားရလို့လည်းသိရပါတယ်ခင်ဗျာကျွန်တော်ချမ်းကြီးပါ